ခါဝရအသက်ဆိုဒီမှာဆိုတဲ့ကောင်းစဉ်လေးနဲ့ဖြစ်တော်ဓမ္မမိတ်ဆွေများကိုဤနည်းနဲ့အချိန်ခါမှာဤကောင်းစဉ်ပေါ်မှာသင်ပြီးတော့ခွန်အားပေးဖို့ညချင်ပါလေ။ခါဝရအသက်ဆိုဒီမှာဆိုတဲ့ကောင်းစဉ်လေးပေါ်မှာအခြေခံပြီးတော့ခွန်အားပေးဖို့ညချင်ပါလေ။ရှေးဥစွာနှုတ်ကပတ်တော်ကိုဘုရားရှင်ရဲ့လက်ဝဲတော်ဆက်ကအနှံကြပါစို့။ကျေးဇူးဂရုဏာပေါင်းနဲ့ကြွယ်ဝပြည့်စုံသောတော်ချီချီမြတ်တာတော်ရှင်ကမြတ်စွာဘုရားခင်နေ့တိတ်ကိုကြားမှာရှင်လန်းစွာလှူထားလေဘုရောရှင်ဘုရားအသွေးသွန်းလောင်း၏ရွေးရွေးကောက်တော်မူသောဥနောအသိန်းတော်ရဲ့နည်းနည်းအာယုဥဝိပုပို့ွယ်ခြင်းအစီအစဉ်မှာကျွန်တော်တမန်တယောက်စီတို့သည်စိတ်သဘောတူညီစွာဖြင့်ထံတော်ဘာသို့တိုးဝင်ချဉ်းကပ်လေအတူတူကပြဝေကိုးွယ်ရသောအခွင့်ကိုရရှိသည့်အတွက်ဘုရောရှင်ဘုရားအားကျေးဇူးတင်ပါ၏။ဒီနေ့တလုံးသရှင်သောဝိညာဉ်တော်ဘုရား၏လမ်းပြပို့ဆောင်ခြင်းအောက်၌နေတိုင်းအသက်ရှင်ရသောအခွင့်နဲ့တူနှုတ်ကပတ်တော်ဝေမြာသောခန္ဓာလေးတန်ရှင်းသောဝိညာဉ်တော်ဘုရားကြွားစင်းလျက်အစမှအဆုံးတိုင်အောင်လမ်းပြပို့ဆောင်တော်မူပါမည်အကြောင်းယတေမရှင်သခင်ယေရှုဘုရား၏ညတော်နာမဒီကုလျက်အလွန်ယိုကျိုးစွာဖြင့်ဆုတောင်းဆက်ကပ်အတနာခံအပ်ပါ၏ဖာမြတ်စွာဘုရားအာမင်ခရစ်နှစ်85 95ဝင်းကျင်မှာအာရှိပြည်ကနေပြီးတော့သခင်ယေရှုဘုရားနဲ့အင်မတန်အကျွမ်းတဝင်ရှိတဲ့ဝိညာဉ်ရေးရာမှာစိတ်အားကြီးပြီးတော့သခင်ယေရှုဘုရားချစ်တော်မူသောတမန်တော်ရှင်ယောဟန်ကရှင်ယောဟန်ခရစ်ဝင်ကျမ်းတည်ဟူသောဧဝံဂေလိသတင်းကောင်းနှင့်ဆက်ဆိုင်တဲ့ရှင်ယောဟန်ခရစ်ဝင်ကျမ်းကိုရေးသားပြုစုခဲ့ပါသည်။ရေးသားခဲ့ရတဲ့ရည်ရွယ်ချက်ကတော့ခရစ်တော်ဟာဘုရားသခင်ရဲ့သားဖြစ်ကြောင်းနဲ့အတူနှုတ်ကပတ်တော်ကြီးလူစားတိကိုခံယူပြီးတော့အဲဒီခရစ်တော်တည်ဟူသောနှုတ်ကပတ်တော်ကိုယုံကြည်သူတိုင်းဟာထာဝရအသက်ကိုရရှိမယ်အကြောင်းရေးသားဖော်ပြထားတဲ့ဧဝံဂေလိသတင်းကောင်းနဲ့ဆက်ဆိုင်တဲ့ခရစ်ဝင်ကျမ်းပြန်မဲ့ဖြစ်ပါလေ။ခရစ်ဝင်ကျမ်းကိုရှင်ဟောခရစ်ဝင်ကျမ်းကိုလေ့လာကြည့်တဲ့အခါမှာအများကြီးပဲကျွန်တော်တို့သခင်ယေရှုဘုရားရဲ့မိန့်တော်မူချက်တွေမြင်တွေ့ရမှာဖြစ်ပါတယ်။ဒီနေ့နေ့အချိန်ကမှာတော့သခင်ယေရှုဘုရားသည်နှုတ်ကပတ်တော်ဖြစ်ပြီးတော့ရှင်မှန်သောအလင်းဖြစ်ကြောင်းကိုရှင်ဟောခရစ်ဝင်ကျမ်းအခန်းကြီး1ကနေ18မှာကျွန်တော်မိတ်ဆက်ပြီးတော့ပေါ်ပြထားတာတွေ့ရပါတယ်။သခင်ယေရှုဘုရားနဲ့အကျွမ်းတော်ရှိတဲ့သခင်ဝိညာဉ်ရေးရာမှာစိတ်အားကြီးတဲ့အသက်ရှည်ရှည်နေပြီးတော့ဖခင်ရဲ့အမှုကိုဆောင်ရွက်ခဲ့တဲ့တမန်တော်ရှင်ယောဟန်ကတော့ခရစ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး1ကနေ18သခင်ယေရှုဘုရားကရှင့်မှန်သောအလေးနဲ့နှုတ်ကပတ်တော်ဖြစ်တယ်ဆိုတဲ့အကြောင်းကိုမိတ်ဆက်ပြီးရေးသားဖော်ပြထားတဲ့အထက်ကနေပြီးတော့ဒီနေ့ချစ်တော်ဓမ္မမိတ်ဆွေများကိုကောက်နှုတ်ဖော်ပြပေးခြင်းရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး1အခန်းကြီး18အခန်းကြီး18ဒီ1ကနေစပြီးကြည့်တဲ့အခါမှာသခင်ယေရှုဘုရားရဲ့မိန့်တော်မူချက်တွေပြောတော်မူချက်တွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ထို့သောမိန့်တော်မူပြီးမှဆိုတဲ့စကားစကားလေးနဲ့ယေရှုဒီကောင်းရင်သူကြည့်တော်၍"အိုးအဖ"အကျွန်ုပ်အချင်းရောက်ပါပြီ။ထို့သောမိန့်တော်မူပြီးမှဆိုတော့ဘာဝင်မိန့်တော်မူခဲ့တာလဲ။အခန်းကြီး16အခန်းကြီး33ကိုကြည့်ပြန်ကြည့်တဲ့အခါမှာတော့တင်တို့ဒီငါ့ကိုအမိပြု၍ငြိမ်သက်ခြင်းကိုရှိစေခြင်းလားဤစကားကိုငါပြောပြီတင်တို့ဒီလောကမှာရှင်ရဲ့ဒုက္ခကိုခံရကြလိမ့်မည်တိုးတော်လည်းမစိုးရင်ကြသည်ငါဒီလောကကိုအောင်ပြီဟုမိန့်တော်မူသည်သခင်ယေရှုဘုရားကိုတော်၌မိန့်တော်မူခဲ့တဲ့အရာကိုတမန်တော်ရှေယောဟန်ကနှလုံးသွင်းရှင်ခြင်းမှတ်သားပြီးတော့ရေးသားပြုစုခဲ့တဲ့အရာပဲဖြစ်ပါလေ။တင်တို့ဒီငါ့ကိုအမိပြု၍ငြိမ်သက်ခြင်းရှိစေခြင်းဟာကျွန်တော်တို့အားလုံးဟာသခင်ယေရှုဘုရားကိုဘ ਹੁ ပြုပြီးတော့ယက်တည်ရှင်ခြင်းနေတဲ့သခင်ယေရှုဘုရားရဲ့မိသားစုဝင်တွေသခင်ယေရှုဘုရားရွေးကောက်ထားတဲ့သုံးပါးတစုဘုရားနိုင်ပြတ်ဝေပိုးဝင်နေတဲ့ဘုရားရဲ့သားသမီးဖြစ်တဲ့အတွက်သခင်ယေရှုဘုရားကျွန်တော်တို့နဲ့အတူရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့မှငြိမ်သက်ခြင်းရှိရမယ်။အဲဒီငြိမ်သက်ခြင်းကလူသားတဦးကအခြားလူသားတဦးကိုပေးတဲ့ငြိမ်သက်ခြင်းမဟုတ်ဘူး။ဤလောကကိုအောင်တော်မူသောသခင်ယေရှုဘုရားကပေးတဲ့ငြိမ်သက်ခြင်းဖြစ်တယ်။အဲဒီငြိမ်သက်ခြင်းကိုသခင်ယေရှုဘုရားအပြည့်ကျွန်တော်တို့ရရှိပြီးတော့လောကမှာဒုက္ခဆင်းရဲတွေကိုရင်ဆိုင်ကြုံတွေ့ရတဲ့အခါမှာစိုးရိမ်ပူပန်ခြင်းမရှိဘဲနဲ့သခင်ယေရှုဘုရားနဲ့အတူတူရှောက်လန်းပြီး
သခင်ယေရှုဘုရားပေးတဲ့ငြိမ်သက်ခြင်းဟာကျွန်တော်တို့ကိုတွန်းမိုးပြီးဆင်းရဲဒုက္ခဆိုတဲ့အရာတွေကိုတည်ကြည်စွာကျော်လွှားဖြတ်သန်းနိုင်ဖို့ရန်အတွက်သခင်ယေရှုဘုရားကမိန့်တော်မူခြင်းဖြစ်ပါတယ်။သခင်ယေရှုဘုရားမိန့်တော်မူတဲ့အချက်တည်းကအင်မတန်လေးနက်တဲ့အရာကတော့ငါသည်ဤလောကကိုအောင်ပြီဟုမိန့်တော်မူတယ်။ဤလောကမှာရှိတဲ့ဆင်းရဲဒုက္ခမှန်သမျှကိုအနိုင်ယူခဲ့တဲ့သခင်ယေရှုဘုရားကကျွန်တော်တို့ကိုပေးခဲ့တဲ့ငြိမ်သက်ခြင်းဖြစ်တယ်။အဲ့ဒီညီတဲ့ချင်းနဲ့ဆက်ဆိုင်ပြီးတော့မိန့်တော်မူတဲ့မိန့်တော်မူခြင်းကိုထို့သို့မိန့်တော်မူပြီးမှဆိုပြီးတော့ယေရှုဒီကောင်းကင်ကိုမျှော်ကြည့်၍ဩဝဲဖာကျွန်တော်အချိန်ရောက်ပါပြီ။ဤနှုတ်ကပတ်တော်ကျမ်းတက်ကလေးကိုဤကျမ်းတက်ကလေးကိုဤအခန်းကြီး18အငယ်1ကိုကြည့်တဲ့အခါမှာသခင်ယေရှုဘုရားကမျက်ကြီးပေါ်ကနေကောင်းကင်ကိုလှမ်းပြီးဆက်တယ်။စိတ်ဝိညာဉ်နဲ့သူ့ရဲ့ခမည်းတော်သူ့ရဲ့ခမည်းတော်ကိုလှမ်းပြီးအဆက်တယ်လို့တဲ့အရာကိုကျွန်တော်မြင်ရပါတယ်ယေရှုဒီကောင်းကင်ကိုကြည့်ဥပဖကျွန်ုပ်ဒီကျွန်ုပ်ဤအချိန်ရောက်ပါပြီသူ့ရဲ့အချိန်ဆိုတာသူဟာအသက်တော်ကိုဆွန့်လွတ်ပြီးလဝါကတိုင်မှာအသွေးသွန်းလွန်ရမယ့်အချိန်ကိုရောက်ပြီလို့ဆိုလိုခြင်းမျိုးဖြစ်ပါတယ်ကျွန်တော်တို့အားလုံးခမည်းတော်ဖခင်ရှေလွတ်တော်စစ်မှန်သောအလင်းဖြစ်သောနှုတ်ကပတ်တော်ဖြစ်တဲ့သခင်ယေရှုဖခင်ကကောင်းကင်မှာရှိတဲ့ခမည်းတော်ကိုမျက်ကြီးဘုရားနဲ့လှမ်းပြီးတော့နှုတ်အဖြစ်စိတ်ဝိညာဉ်အဖြစ်ရှုတောင်းခြင်းအဖြစ်အဆက်အသွယ်လှုပ်ပြီးသူ့ရဲ့အချိန်ရောက်ပြီလို့ပြောတဲ့အချင်းရယဉ်ထဲမှာခံစားပြီးနှလုံးသွေးမျိုးကျွန်တော်ရဲ့ဘဝအသက်တာဖရာသခင်ရဲ့အချိန်အဆက်အသွယ်လှုပ်ဖို့ရန်အတွက်ခွန်အားယူတည်ဆောက်ဖို့ဖြစ်ပါတယ်အခက်ငယ်နှစ်မှာတော့ပိုတော်ဒီတားတော်လက်တို့ပေးအပ်တော်မူသည်များသောသူတို့အားခြာဝရအသက်ကိုပေးစေခြင်းကလည်းကောင်းသခင်ယေရှုခရစ်ကိုသိပြီးသခင်ယေရှုဘုရားကိုယုံကြည်သက်ဝင်ပြီးတော့သခင်ယေရှုဘုရားနဲ့ညီဝဲရှိတတ်နေတဲ့ခမည်းတော်ဘုရားကပေးအပ်တဲ့လူတွေအားလုံးကိုခြာဝရအသက်ကိုပေးစေခြင်းကလည်းကောင်းတယ်။ပြောချင်တာကတော့သခင်ယေရှုဘုရားစီကိုပို့ပေးတဲ့လူသားအားလုံးကိုခြာဝရအသက်ကိုပေးဖို့ရင်တည်းသခင်ခမည်းတော်ဘုရားကအလိုရှိတယ်ဆိုတာကျွန်တော်တို့နားလည်သိရှိရပါတယ်။လူမျိုးအပေါင်းတို့ကိုအစိုးရသောအခွင့်တကူကိုယ်သားတော်ဟာပေးတော်မူသည်နှင့်အညီသားတော်သည်ကိုတော်ဤဘုံကိုထင်ရှားစေပါမည်ကြောင်းသားတော်ဤဘုံထင်ရှားစေတော်မူပါလူမျိုးတကာကိုကယ်တင်ခြင်းရရှိဖို့ရန်ဘုရားသခင်တို့ရှိတယ်။သို့တော်လည်းပဲသခင်ယေရှုဘုရားကိုယုံကြည်လက်ခံပြီးတော့သခင်ယေရှုဘုရားနဲ့သခင်ယေရှုဘုရားကိုဗဟိုပြုပြီးတော့ယက်ဒီအသက်ရှင်နေတဲ့သူတွေအားလုံးကိုကယ်တင်ခြင်းပေးဖို့ထာဝရရှင်တဲ့အခွင့်ပေးဖို့ခမည်းတော်ဟာသားတော်ကိုအရာခတ်သိမ်းကိုပေးအပ်တော်မူကြောင်းနဲ့သားတော်သည်ကိုတော်ဤဘုံကိုထင်ရှားစေခဲ့ကိုတော်သည်လည်းပဲသားတော်ဤဘုံကိုထင်ရှားစေတော်မူပါသခင်ယေရှုဘုရားသည်ခမည်းတော်ဘုရားကိုအဟိုပြုပြီးခမည်းတော်ဘုရားရဲ့အလိုကိုဆောင်ပြီးတော့လက်ဝါးကတိုင်ပြီးကိုရှောက်လန်းခဲ့ခြင်းအပြင်ရှေးပြန်ထမြောက်ခြင်းအခွင့်ကိုခမည်းတော်ဘုရားစီဖန်တီးခဲ့တဲ့ခမည်းတော်ကြီးဘုရားစီဘုံစီထင်ရှားတဲ့ကဲ့သို့သားတော်ရဲ့ဘုံဟာလည်းထင်ရှားတယ်ဆိုတာကိုသခင်ယေရှုဘုရားကဒီမှတ်ပြီးတော့ပြောနေခြင်းဖြစ်ပါတယ်အငယ်၃မှာတော့ဒီနေ့ကျွန်တော်ပေးတဲ့ message ကကောင်းစင်မြတ်ဖြစ်ပါတယ်ခါဝရအသက်ဟူကသခင်ယေရှုဘုရားပြောပြီးခါဝရအသက်ဟူကတဲ့မှန်သောဘုရားသခင်တဆူသည်ဖြစ်တော်မူသောကိုတော်ကိုသောခမည်းတော်ဘုရားစီမှန်သောဘုရားသခင်ဖြစ်တယ်သုတိတော်ရှိတယ်ကိုတော်ဖြစ်တယ်ဆိုတဲ့အရာကို၎င်းရှေလွတ်တော်မူသောယေရှုကို၎င်းသိကျွမ်းခြင်းတည်းပြောကျင်တာကတော့ရှင့်မှန်သောဘုရားသည်ခမည်းတော်ကိုရှေလွတ်တော်မူသောခမည်းတော်ဘုရားဖြစ်ကြောင်းနဲ့အတူရှေလွတ်ခြင်းခံရတဲ့ယေရှုကိုသိကျွမ်းခြင်းဟာခြာဝရအသက်ဖြစ်တယ်ဒါကျွန်တော်တို့ခရစ်ယာန်အသက်တာရဲ့အင်မတန်လေးနက်တဲ့အင်မတန်အခြေခံကြတဲ့ယုံကြည်ခြင်းပဲဖြစ်ပါတယ်ဘုရားသခင်ပြည့်ကျွမ်းခြင်းပညာနဲ့ဖြစ်ပါအငယ်လေးမှာတော့ကျွန်ုပ်ဒီညီလေးကြီးပေါ်မှာကိုတော်ဤဘုံကိုထင်ရှားစေပြီးကျွန်ုပ်ဆောင်ရွက်ဆရာဖို့ကျွန်ုပ်အပ်ပေးတော်မူသောအမှုကျွန်ုပ်ဆောင်ရွက်ပြီးပြီးပါ၏ညီကြီးပေါ်မှာအသက်တော်ကိုဆွံ့လွှတ်ခြင်းအဖြစ်သမီးတော်ရဲ့ဘုံကိုသခင်ယေရှုဘုရားသည်ထင်ရှားစေခဲ့တယ်အဲ့ဒီလိုပဲသခင်ယေရှုဘုရားရဲ့ဘုံကိုထင်ရှားစေဖို့ရန်အတွက်သမီးတော်ဘုရားကသခင်ယေရှုဘုရားကိုသုံးရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခြင်းအခွင့်ကိုပေးခဲ့တယ်ဆိုတာကျွန်တော်တို့နှုတ်ကပတ်တော်အဖြစ်အခိုင်အမာသိရှိခဲ့ရတဲ့အတွက်ကျွန်တော်တို့ဒီရှင်းပန်ပြီးတော့
အသက်ရှင်၍ကောင်းမြတ်တဲ့ဘုရားကိုပြတ်ဝေကိုးဝေကိုရရှိတဲ့ဘုရားယွေးချေထားတဲ့ဘုရားရဲ့သားသမီးတွေဖြစ်တဲ့တာမန်လောကီသားတွေနဲ့ဘုသူတော်ဘုရားကိုတည်တော်ခြောက်ရရှင်တိုင်းအခွင့်ကိုသိရှိခွင့်ရတော့ဘုရားယွေးချေထားတဲ့ဘုရားရဲ့ဒီမျိုးတွေပဲဖြစ်တယ်ဆိုတာကိုဒီနေ့အချိန်ကမှလက်ရှိဆိုရနဲ့မှတ်သားပြီးတော့နှလုံးသွင်းစီစဉ်စီစဉ်ပါတယ်အငယ်9မှာတော့ ဩဘာဤကဘာမတိမရှိမီထံတော်၌အကျွန်ုပ်ခံစားသောဘုံဒီနှင့်ယခုတွင်လည်းအကျွန်ုပ်ကိုထံတော်၌ချီးမြှောက်တော်မူပါ၏။ဤကဘာကြီးကိုသုံးပါးတစုပြာမဖန်ဆင်းခင်ကတည်းကသူခံစားရသောဘုံဒီနှင့်လက်ရှိပြစ္ဆုတ်ပံမှာလည်းအကျွန်ုပ်ကိုထံတော်သူချီးမြှောက်တော်မူပါ။ခမည်းတော်ကိုတောင်းပန်ဆောက်ထားပြီ ခမည်းတော်ရဲ့အလိုတော်အကြံစီတော်ထဲမှာအလိုတော်ကိုဝန်ခံပြီးတော့ခမည်းတော်ဖခင်အနှင်းနဲ့အခွင့်အာဏာတွေအသုံးပြုပြီးတော့အသက်တော်ကိုဆွတ်လွတ်ပြီးတော့ဖခင်ရဲ့ဘုံကိုထင်ရှားစေတဲ့သားတော်သခင်ယေရှုဖခင်ရဲ့ယေကြီးဘုံကနေပြီးတော့လူစားတိကိုခံယူပြီးခမည်းတော်ဖခင်ကိုဆက်သွယ်ရင်းပြောဆိုခဲ့တဲ့ခရစ်တော်ရဲ့နှုတ်ကပတ်တော်တွေဖြစ်ပါတယ်။ကျွန်တော်တို့ဘဝအတွင်းအင်တန်အားမန်တွေကိုပြ
空阿有地上奶里面有的老年的出位有的有的密码的看你下空的应该的谁马路阿肯也许个保镖的时候阿真弄的杀生的阿呀西的尼亚路的古罗的杀生的阿姨古罗的杀生的阿呀西的尼亚路的阿真弄的杀生杀生于托呀阿路的阿真弄的保庭沙阿姨艾里路可米路古表演的路的这看可以找到他的那里是吧第二没有现在的家阿真弄的杀生的阿呀西的尼亚路的古罗的杀生တခင်ယေရှုဘုရားရဲ့လက်ဝဲကိုပေးထားတဲ့တခင်ယေရှုဘုရားနဲ့ခမည်းတော်ဘုရားကိုတည်ကျွမ်းပြီးယုံကြည်တတ်ဝင်တဲ့သူတွေအားလုံးဟာတခင်ယေရှုဘုရားနဲ့ဆက်ဆိုင်တဲ့သူတွေဖြစ်တယ်။အဲ့ဒီကိုတော့ဆက်ဆိုင်တဲ့အရာတွေအားလုံးဟာလည်းသူ့ကိုရှေ့လွတ်တော်မူသောခမည်းတော်ဘုရားနဲ့ဆက်ဆိုင်တယ်လို့တခင်ယေရှုဘုရားပေါ်ပြနေခြင်းပဲဖြစ်ပါတယ်။ဆိုလိုချင်တာကတော့ခမည်းတော်ဘုရားနဲ့တရှိတခင်ယေရှုဘုရားဒီတလုံးတော်ဟာတည်းရှိတယ်ဆိုတဲ့အရာကိုတခင်ယေရှုဘုရားကပေါ်ပြနေခြင်းပဲဖြစ်ပါတယ်။အခန်းကြီး3အငယ်35ကိုကြည့်တဲ့အခါမှာခမည်းတော်သည်သားတော်ကိုချစ်တော်မူ၍ခတ်သိမ်းသောအရာတို့ကိုသားတော်လက်သို့အပ်ပေးတော်မူသည်။ရှေလွတ်တော်မူသောသားတော်ကိုခမည်းတော်ဘုရားချစ်တော်မူတဲ့အတွက်ခတ်သိမ်းသောအရာတို့ကိုသားတော်ရဲ့လက်သို့အပ်ပေးတော်မူသည်။ခမည်းတော်ဘုရားခံကထွက်လာတဲ့အရာခတ်သိမ်းကိုသားတော်ရဲ့လက်ဝဲဆိုအကုန်အပ်ပေတယ်လို့ပေါ်ပြခြင်းမျိုးဖြစ်ပို့ပြီးလေးနေတဲ့အတိတ်ပဲကတော့ခမည်းတော်နဲ့သားတော်ဟာတလုံးတဝါနဲ့ရှိတယ်။တန်ဆင်းသောဝိညာဉ်တော်ဘုရားဒီလည်းသားတော်နဲ့ခမည်းတော်ဘုရားနဲ့တလုံးတဝါနဲ့ရှိသုံးပါးတစုဘုရားဒီ unity ရှိတဲ့ကဲသူကျွန်တော်တို့အားလုံးဒီလည်းခရစ်တော်နိုင်မီဝဲစီကတ်တွေနဲ့စီကတ်နေသောခရစ်တော်ကိုတည်ကျွမ်းသောရှေလွတ်တော်မူသောပို့တော်ကိုတည်ကျွမ်းသောကျွန်တော်တို့အားလုံးဒီလေသုံးပါးတစုဘုရားဤသူကျွန်တော်တို့အားလုံးဟာခရစ်တော်၌တလုံးတဝါတည်းရှိနေရမယ်ဘုရားရဲ့မိသားစုဝင်တွေဖြစ်ပါတယ်။ဒါကြောင့်ဒီနေ့နေ့အချိန်တိုင်းမှာစစ်မှန်သောထာဝရအသက်ဆိုတာရှေလွတ်တော်မူသောစစ်မှန်ခမည်းတော်ဘုရားဒီဟုသောကိုတော်ကိုတည်ကျွမ်းခြင်းနဲ့ရှေလွတ်ခြင်းခံရတဲ့တခင်ယေရှုကိုတည်ကျွမ်းခြင်းဟာထာဝရအသက်ရဲ့ဖြစ်တယ်ဆိုတာကိုနှလုံးသွင်းရှင်းပြပြီးတော့သုံးပါးတစုဘုရား၌ကျွန်တော်ဒါမှတယောက်စီတို့ဒီတလုံးတော်ဝတဲ့ ਨੇ မိမိရဲ့ယုံကြည်ခြင်းကိုနဲ့ဆိုင်စီလေမိမိရဲ့အလိုကိုညှင်းပင်ပြီးဘုရားရဲ့အလိုတော်ကိုဆောင်သောဘုရားကျေနပ်နှစ်သက်စီသောအတ္တမှာရက်တီရှင်တန်ကြကုန်သောဘုရားရဲ့သားသမီးများဖြင့် ਨੇ အနာဂတ်ခီးကိုတည်ကြည်စွာရှောင်းလန်းဖြတ်တန်းကြပါစို့လို့ဤနေ့အချိန်ကမှာဤနှုတ်ကပတ်တော်အဖြစ်ခေါ်အားပေးဝင်ရလို့ပါလေဒါနာရသူတယောက်စီတိုင်းရဲ့အတ္တမှာလေဘုရားသခင်ခံတော်ဘာမှကောင်းကြီးမင်္ဂလာနဲ့ညီတဲ့ချင်းများရရှိခံစားနိုင်ကြပါစေ။